ဆိုတော့ဒီနေ့ပြောပြတော့မှာကကြတော့ IQ ရဲ့79ရယ် IQ ရဲ့79တာဝယ်ပြီးရော IQ ရဲ့နေရာ9ဒီသုံးကောင်ကဘယ်သူတွေအတွက်ဖြစ်မလဲဘယ်သူတွေက memory ကိုဝေးချဲတဲ့လဲဒါလေးကိုကျွန်တော်တို့ဒီပြောလေးမှာပြောပြတော့မှာဖြစ်ပါတယ်ဆိုတော့တခြားတော့ family ကြည့်ရအောင်ဆိုတော့ပထမအကုန်လေးနဲ့ကျွန်တော်တို့ဘာမှ curiosity အရန်ခွာချားမှုမရှိတဲ့ညီကိုနှစ်ကောင်နဲ့စတာပေါ့ IQ ရဲ့ sunny ရဲ့IQ ရဲ့ sunny တာပွေဒီ IQ sunny နဲ့ဒီ IQ ရဲ့ sunny တာပေါ့နှစ်ကောင်လုံးမှာပြောမယ်ဆိုလို့ရှိရင်သူရဲ့ display size တွေ page quality design တွေအကုန်လုံးကအတူတူပဲ even ကျွန်တော် battery တွေ charging watt တွေကအကုန်တူသေးရဲ့အဲကွာသွားတာဘာကွာသွားလဲဆိုလို့ရှိရင်ဒီကောင်ဒီမှာသုံးမိထားတဲ့ SOC နဲ့ camera ဘိုင်းဒါလေးပဲကွာသွားဆိုတော့ဒီကောင်ဒီအကြောင်းပြောမယ်ဆိုလို့ရှိရင်လည်း 6.7 inch ရှိတဲ့ကျွန်တော်တို့ AMOLED panel ကိုသုံးမိထားတဲ့ 1 billion color အဲ့တော့မှကျွန်တော်တို့ HDR support ရဲ့ထူးထူးရရနေတဲ့ P brightness က4000nits ရှိတယ်။ဒီ IQ 79 ကို79 tower က display မှာဆိုလို့ရှိရင်ဘာမှအများကြီးပြောတာမရှိဘူး။သူတို့ရဲ့ display size ကလည်းတော်တော်ခက်ကြီးကြီးလေးနဲ့ကျွန်တော်ဒီ clip ထဲမှာခံရတဲ့အခါလဲရှေ့မျောလေးခံရတယ်။ဆိုတော့ဒီကောင်က game သမားတွေတော့ပါလုံးဝကိုတော်တော်အဆင်ပြေတယ်မှာပါလေ။ဟိုက game ဆော့မယ်၊ PUBG mobile နဲ့ဂျာမျိုးတွေထည့်မယ်၊ထုတ်မယ်ဆိုတဲ့သူတွေတော့ကတော့ဒီကောင်ကြီးရဲ့ display ကအပြစ်မှပြောတာမရှိအောင်တော်တော်လေးကောင်းတယ်။အဲ့ဒီမှာတစ်ခုထပ်ပြီးတော့မိုက်တာက display တွေက waterproof hash တွေ support ပေးထားတယ်။အမှပြောတာမရှိတော့ waterproof hash, 1B color, AMOLED panel size ကလည်းအကြီးလုံးဝကိုစိုက်တဲ့ game ကိုစိုက်တယ်လို့ဆော့လို့ရတယ်။ display ကကောင်းကောင်း support ပေးလိမ့်မယ်။ပြီးတော့ဒီကောင်ကြီးမှာသုံးပေးတဲ့ SOC တွေဒီဘက်က IQ 79လေးကတော့သူက Snapdragon 7 Gen 3ကိုသုံးပေးထားတယ်။ဒီဘက်က79 Tower ကတော့ Snapdragon 8F Gen 3ကိုသုံးပေးထားတယ်။ဒါဆို9 tower ကတော့အားလုံးသိရတဲ့အတိုင်းပဲ AF Gen 3ဖြစ်တဲ့အတွက် performance မှာကိုလုံးဝကို high နေမှာအမှ trade to better မရှိ SOC မျိုးလက်ရှိမှာကျွန်တော် flash killer round ပြောလို့ရတဲ့ SOC performance ဘိုင်းနေ battery economy ဘိုင်းနေဒါတွေအကုန်လုံးဘာမှပြောရမရှိဘူးတိုက်တဲ့ game ကိုခြိုက်သလိုဆော့လို့ရတယ်ခြိုက်တဲ့ software ခြိုက်သလိုထည့်ပြီးတော့တုံးလို့ရတယ်ဘာလာ down နေဆိုတဲ့ account မျိုးအဲဒါလို SOC နဲ့လာတယ်အဲဒီဘက်က7 Gen 3ကတော့သူ့နေထိုင်သူကလည်းမစိုးဘူးအဲ့တော့ဒီ high performance တခုတော့ထွက်တယ်။ gain တွေ PUBG mobile နဲ့ကြာဒါမျိုး gain တွေပေါကောင်းဆောက်လို့ရတယ်။ဆိုတော့ကျွန်တော်နှစ်ချောင်း gain သမားတွေတော့ကတော့ဘာပြောဒီနှစ်ကောင်လုံးရဲ့ SOC တွေကသူ့နေထိုင်တဲ့သူပေါကောင်းကြီးဆောက်လို့ရတယ်။ဘာမှအပြစ်ပြောတဲ့မရှိတဲ့ performance မျိုးရတယ်။တက်ပါပေါ့ဒါ battery performance ကောင်းတဲ့ form နဲ့။ဟုတ်တယ်။ပြီးတော့ဒီကောင်ရဲ့ camera camera မှာတစ်ချက်ပွဲသွားတာကဒီဘက်က IQ 79မှာကကြာသူက 15 megapixel camera ပေါ်မှာသူက 2 megapixel depth sensor နဲ့လာတယ်။ultra wide ဒီဘိုင်းမပါတော့ဘူးတခုတော့ကွာသွားတယ်အဲဒီဘက်က79 tower မှာကကြတော့ဒီကောင်က 50 megapixel main camera ပေါ်မှာ OIS တဲ့ပါတယ်အဲ့ဒါကိုသူက 8 megapixel ultra wide ပါသွားမယ် ultra wide လည်းရတယ်ကျွန်တော်တို့ဒီ OIS ပါရဆိုမဆိုးတဲ့အနေထားမှာရှိရယ်ကင်မရာဘိုင်းကတော့ဒီကောင်လုံးက P2P ကောင်းတဲ့ဖုန်းတွေဖြစ်တဲ့အတွက်ကင်မရာကိုတော့တစ်ချက်တော့မျက်ကွယ်ပြလိုက်ပေါ့အဲကိုကကင်မရာမှကင်မရာတမားပြီးတော့ကင်မရာကောင်းတဲ့ဖုန်းမှလိုတဲ့နယ်ဆိုတဲ့သူတွေကတော့အဲ့ရရောကိုလိုတမဟုတ်ဆိုတော့ battery ဘိုင်းကိုဆက်ပါမယ် battery မှာဆိုတော့ဒီကောင်လုံးက 6000 mAh battery ကိုမှ 80W fast charging နဲ့ထည့်ပေးရတယ်ဒီလိုနေသားမှာ 6000 mAh battery ပါတယ်ဆိုတာကဒါကျွန်တော်တို့တော့ဒါလုံးဝအဆင်ပြေတယ်တိုက်တူဆော့လို့ရတယ် battery ကလည်း long lasting ဖြစ်တယ်ဆိုတော့ဘာပဲပြော 6000 mAh battery နဲ့ 80W fast charging ဆိုတာကတော့ဒါ perfect combo ပဲအေးပြတ်နေတဲ့အချိန်မျိုးများတိတ်မိုက်တဲ့အနေထားလေးပေါ့ 6000 mAh တောင်ပြီးတော့လုံးဝSpeaker တဲ့ဒီကောင်ကြီးက Julia Stereo Speaker တွေပဲအတန်တော့ကလည်းတော်တော်လေးကိုမိုက်တယ်ပြီးတော့ဒီကောင်ကြီးရဲ့ haptic လေးရာလည်းနှိမ့်ရတာပါဆိုအပြည့်နှစ်ကောင်လုံးက Android 14 Origin OS 4နဲ့လာတယ် feature တွေလည်းကျန်တယ်ဘာမှအများကြီးပြတ်တာမရှိဘူးဒီကောင်ကြီးကပြောရရင်ဒီ IQ ရဲ့ Snapdragon 79 Tower ပေါ်ကကိုကွားပေါ့နော်ဒီဈေးကို79 Tower တော့ထိမတုံးချင်ဘူးဒါပေမဲ့79 Tower ရဲ့ design ကိုတအားသဘောကျတယ်5ဝန်းကျင်တော့ကိုမတုံးချင်တော့ဘူးအဲ10မိနစ်ဝန်းကျင်တော့ပဲတုံးချင်တယ်ဆိုရင်ကျွန်တော်ဒီ79ပြလို့ရတယ် performance ကလည်းကိုသုံးမဲ့ daily test တွေတော့ကတော့ဒါလုံးလောက် performance ရတယ်ကိုကဘယ်လိုတနိုင်လို့ရှိရင်တော့79 Tower တော့ပို့ပြီးတော့ကောင်းသွားတယ်အဲအားလုံးချုပ်မိမယ်ဆိုလို့ရှိရင်ဒီဘက်က79 79 Tower ပေါ်ကကျွန်တော် performance ကောင်းကောင်းလို့ကျွန်တော်သူတွေကျွန်တော် gain တွေကောင်းကောင်းဆောက်မယ်အပေါ်မှာပကောင်းတာမျိုးလို့ကျန်တဲ့ P2P ကောင်းမှကြိုက်တဲ့ဒီဘိုင်းကလည်းလှရမယ်။
အာကျောင်းကပထရီရတဲ့အချီးမှဖြစ်ရမယ်ခြားကျောင်းကလည်းမြင်အောင်မယ်ဆိုတဲ့သူတွေတော့အမှအများကြီးပြောရမလို့ဒီ IQ 39တာဘူးနဲ့ IQ 39ကိုအဖေးပြေးလို့ရတယ် Okay time to play တကယ်တော့ဒါ IQ Neo 9ကြောင့်ပြောတယ်အဲဒီကောင်းရဲ့ logo လေးအောက်က Neo time to play ဆိုတာလေးတွေ့တော့ Yes ဟုတ်မှာ Okay ကျွန်တော်ဒီ IQ Neo 9မှာဆိုလို့ရှင်ဒီကောင်းက39 series ဆိုလို့ရှင်ပြောရရင်ဒီကောင်းက flash နည်းနည်းလေးပို့ပြီးဆန်တဲ့ပုံပေါ်သွားတယ်အဲ့ဒီကောင်မှာတုံးပေးထားတဲ့ display design တွေပေးပြန်ပြီးနည်းနည်းလေးပို့ပြီးတော့မိုက်တယ်ဆိုတော့ပထမဆုံးကျွန်တော်တို့မရှိမဖြစ်အတုံးမဖြစ်အများကြီးကျွန်တော်တို့ထိတွေ့နေမယ် display ဘက်ကစပြောအောင်အဲ့ display ကဖုံးဝင်ပြီဆိုရင်အများကြီးစပြီးထိတွေ့ခဲ့ရကြဆိုတော့အဲ့ဒီကောင်ရဲ့ display ကလည်း 6.78 inch ရှိတယ်ကျွန်တော်တို့ဒီ 1 billion color support မယ် HDR ရမယ်ပြီးတော့ကျွန်တော်တို့ auto focus ဖြစ်သွားမယ်ဒီကောင်က ATPO M1 နဲ့လာတယ်အဲ့ဒါကျွန်တော် 1:1.4 ကို auto adjust လုပ်ရပါမယ်အဲ့ display ကတော့ဘာမှပြောစရာမရှိဘူး size လည်းကြီးတယ်လို့ဒီ display မှာကျွန်တော်တို့ gain တွေကျွန်တော် daily test တွေတင်ပြီးတော့ချိန်တဲ့အခါမှာလည်းကောင်းကောင်းမွန်မွန်နဲ့ color ပိုင်းတွေအဆင်ပြေတယ်ပြီးတော့ကြည့်ရတော့ဒီကောင်ရဲ့ color တွေကတော်တော်လေးကိုကောင်းတယ်တော့အရောင်တော့တွေပါရလည်းမဆိုးဘူးပြီးတော့ဒီကောင်ရဲ့အဓိကအချက်ဖြစ်တဲ့ SoC အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ IQ Neo 9ကသူက Snapdragon 8 Gen 2ကိုသုံးပေးထားတယ်။ Snapdragon 8 Gen 2ဖြစ်တဲ့အတွက် performance ဘက်ကဘာမှပြောပြရမရှိသလို 8 Gen 2ကလည်းအခုချိန်ထိကို powerful ဖြစ်နေတဲ့ SoC လို့ပြောလို့ရတယ်။အဲပြီးတော့လည်းဒီမှာဆိုတော့တော်တော်လေးကိုအဆင်ပြေ။ကျွန်တော်ပတ်ကြည့်လို့ပါလို့ဆိုလို့ရှိရင်ကျွန်တော် 120fps down ရှားနေပြီလို့ပြောတယ်။ရှားရနေပါမယ်။8 Gen 2နဲ့ပတ်သက်ပြီးအများကြီးပြောတာမရှိဘူး။ဒါကမှသူက Vivo ရဲ့ eSport Chip 21လို့ကိုပိုင် chip မျိုးဒီမှာထည့်ထားပြီးရယ်။ပြောချင်တာကသူက8 Gen 2ရဲ့ performance ကိုမှသူကဒီ eSport Chip ကကြောင့်သူက graphic ကိုပိုကောင်းအောင် support ဝင်မှာ။ဒီလို display မှာဒီလို SoC ဒီလို chip လေးနဲ့ဆိုတော့ဒီကောင်ရဲ့ gaming experience နဲ့တုံးသွားတဲ့ user experience နဲ့ဘာမှပြောစရာမရှိတော့အောင်တော်တော်လေးကိုကောင်းလာတယ်။ဘယ် gaming ဆော့လုံးဝ OK တယ်။ပြီးတော့ camera ပိုင်းကင်မရာမှာတော့ 15 megapixel camera ကိုတုံးပေးထားတယ် main camera ပေါ့ပြီးတော့ကျွန်တော်တို့ 8 megapixel at high ပါမယ်အဲ video ကတော့ဒီကောင်နှစ်ကောင်လုံးနဲ့တာတာကတော့ဒီ IQ Neo 9က 8K ထိတက်ရိုက်လို့ရတယ်အဲတကူကနည်းတာပါမယ်ကျွန်တော်ဒီ IQ Sus 9 series ကတော့ 4K ထိပဲရမယ်အဲ selfie ကတော့ 16 megapixel ပဲ camera ကလည်းဒီကောင်ကတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ performance ဘိုင်း overlap ရဲ့ဖုန်းတွေဖြစ်တဲ့အတွက် camera ကတော့အရင်ကောင်းနေမှာမဟုတ်ဘူးဒါခဏခဏကျွန်တော်မှားနေကြပါဘောနော်ကျွန်တော်ဒီ performance ဘိုင်း overlap ရဲ့ဖုန်းဝယ်မယ်ဆိုလို့ရှိရင် camera ကိုတော့နည်းနည်းလေးတိခံပါရမယ်ကင်မရာအများကြီးပိုကောင်းတဲ့ဖုန်းဆိုလို့ရှိရင်ကင်မရာဦးစားပေးဖုန်းကိုဝယ်တော့ပိုပြီးတော့ကောင်းတယ်။အဲတမိုးလေးကွာသွားဘူး။ပြီးတော့ဘက်ထရီမှာဆိုရင်တော့ဒီကောင်ကကျွန်တော် 9160mAh ဘက်ထရီပါမယ်။အဲ့ဒါကမှသူက 120W fast charging နဲ့တကူးသဘောကျမိတာကဘောနော်ဒီကောင်ကဒီ Sunshine စီးနဲ့မတူဘူး။ဒီကောင်ရဲ့ charging တုံးကအဆောက်ပါနော်။အဲ့တော့ကောင်မှာ C2C charging တုံးထည့်ထားပေးရ။ပိုလဲမြန်လို့ဒါနဲ့ပိုပြီးတော့လည်း premium ပိုဆန်လို့ခံရပါတယ်။အဲ့ပြီးတော့တခြား stereo speaker တွေ anand display fingerprint နဲ့ပါမယ်။သူက DIQ Neo 9ကဘယ်သူတွေအတွက်ဖြစ်မလဲဆိုလို့ရှိရင်ကျွန်တော် game ကောင်းကောင်း short တယ်။အဲ display ကောင်းကောင်းနဲ့လိုချင်တယ်ဆိုတဲ့သူတွေအတွက်တော်တော်လေးကိုတင့်တော်တယ်။အဲ့ဒါကမှအားသွင်းရလဲမြန်အောင်မယ်ဆိုရင်ဒီ Neo 9ကတော်တော်လေးကိုအဆင်ပြေ။ပြီးတော့ Neo 9ကကျွန်တော်တို့ design ဘန်းကလည်းပိုပြီးစသွားဆိုအနောက်ကလည်း leather တခြားနဲ့ဖြစ်သွားဖြစ်တဲ့အတွက်ကျွန်တော်တို့အကြမ်းလဲပိုပြီးတော့ခံသွားမယ်။ design ဘန်းကဘာမှအများကြီးပြဿနာမရှိဘူး။အကြမ်းခံတာလည်းမိုက်တယ်။ဆိုတော့အားလုံးကိုထင်မှတ်သလိုရှိရင်ကိုက game ကောင်းကောင်းကို performance အကောင်းနဲ့ကြုံနေတယ်။ design ဟလာဖုန်းတော့လိုနေတယ်။ Taiwan လိုက်ရင်မင်းဒါပါဖုန်းရင်းလဲဆိုမိုက်ရည်လားဆိုတော့အဲပိုက်မျိုးကိုရှားကျင်တယ်ဆိုလို့ရှိရင်တော့ဒီ IQ Neo 9ကတင်းနေတာကရွေးကိုရွေးချယ်တဲ့နေထိုင်မှာပါတယ်။အဲအဲ့လိုလိုမျိုးတော်တယ်ဒီကောင်ကကြိုက်တယ်။အဖေမန်ကောင်းကောင်းတိုက်တဲ့သူတွေအတွက်ပေါ့အားလုံးကိုချုံမှာဆိုလို့ရှင်ဒီ IQ 9 Tower ပေါ့ Neo 9ကို9ကောကလောလောဆယ်မှာကျွန်တော် P2P ကောင်းတဲ့ကောင်းနဲ့ performance ကောင်းတဲ့ဆိုတဲ့ဖုန်းတွေလို့ပြောလို့ရတယ်ဖိုးပေးလိုက်တဲ့ဈေးနဲ့ပြင်ရတဲ့ performance နဲ့လုံးဝကို share လေးပဲအဲ့ဒါဖြစ်တဲ့ကောင်ကိုလိုချင်တဲ့ performance နဲ့ကြားရမယ်ဆိုလို့ရှင်ကျွန်တော်တို့ IQ 9 Tower ရွေးလို့ရတယ်အဖုန်းကိုပုံမှန်ကင်လေကြ glossy matte တွေမဟုတ်ဘဲနဲ့ leather တခြားလေးနဲ့မှကင်တင်တယ်ဆိုတဲ့သူတွေအတွက်ကတော့Neo 9လေးကမဆိုးဘူးတော်တော်လေးကို fine တယ်ပြီးတော့ Sunshine လေး Sunshine လေးကကြတော့ကျွန်တော်တို့ရှင်းပါတယ်ဒီနှစ်ကောင်လောက်လည်းဈေးမကြီးဘူးနှစ်ကောင်လောက်ကျွန်တော်တို့ဒီ15 inch တော့ county budget မတုံးချင်ဘူးဆိုတဲ့သူတွေတော့ IQ Sunshine လေးကိုရွေးလို့ရတယ်ပြောရရင်ဒီ3ကောင်လောက်ကကိုက gaming purpose အတွက်ရည်ရွယ်ထားတဲ့ game တွေစိတ်ကြိုက်စွာမှာ performance ကြမ်းကြမ်းတုံးချင်တယ်ဘယ် game ပဲအားနေ game တွေအကုန်လုံးထည့်ပြီးတော့အပုံဆော့ချင်တယ်ဆိုတော့ share ဆော့မယ်ဆိုတော့သူတွေ share ဖြုတ်မယ်ဆိုတော့သူတွေအတွက်ကတော့ဒီ IQ C တွေကတော့ဝါကို share ပဲ quality လည်းကြတယ် performance ကျန်သလိုကျွန်တော်တို့ design နေရတယ်တော့ဝါ LAN ပေါ့ပြတော့တစ်ခုပေါ့နော် IQ C တွေမှာဒီကောင်တွေက China version တွေဆိုပေမဲ့ကျွန်တော် Google Service တွေအကုန်ပေးရင်ပါပြီးသားတစ်ခုသဘောကျစရာကဒီ IQ C တွေက notification နဲ့အရင်တော့မကြဘူးပြီးတော့ gamer တွေအတွက်မိုက်တာကဒီ series ရဲ့အကုန်လုံးကတော်တော်လေးကိုတာမင်ထိနေတယ်အပူထိနေတယ်ဆိုတဲ့အနေအထားမှာရှိတယ်
တောင်းတာကိုဖုံးနေရှင်မယ်ဆိုလို့ရှင်ကျွန်တော်သူ့ပြည်ရန်ဒီမှာကျွန်တော် level တွေနဲ့ရှင်မယ်ဆိုရင်တော့ဒိန်းရှင်ဆောက်မယ်ဆိုရင်တော့ဒီကောင်လေးကတောင်းတော့မပူလာဘူးအဲ့တော့ကတော့ကျွန်တော်လေးကိုမိုက်တယ်ဆိုတော့နေ့ပြီးတော့တော့ပါပဲအဲဒီလို IQ series တွေကိုဝယ်နေဆိုလို့ရှင်လည်းကျွန်တော်ကြံကုန်မိုက်ဆိုချက်တာပင်းရင်းဆိုင်မှာဘာရောက်ဝယ်လို့ရပါတယ်အဲကျွန်တော်အမကန်နေဆိုလို့ရှိရင်လည်း factory error ကိုနှစ်ပတ်ပေးထားတယ် software ကို lifetime ပေးပြီးတော့ hardware ကို one year warranty ပေးထားပါတယ်ဆိုတော့ဒီလိုမျိုးဆက်ဆံပါပါဖုန်းလေးတွေကိုဝယ်မယ်အမကန်အပြည့်နဲ့လည်းဝယ်ရတယ်ပြီးတော့ install ရွေးပြီးဝယ်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Amazon Mindstore ပင်ချက်တာဆိုင်ရှိပါတယ်ဆိုတော့နောက်ထပ်ဗီဒီယိုမှာတွေ့ကြအောင်အားလုံးကျေးဇူးများပါတယ်ကျွန်တော် admin ကြော်ယူပါ